ဖန်ဝရံထုတ်ခံထားရတဲ့ဥဝီရသူကကိုကိုကိုဝရံပြေးလို့မတတ်မှတ်ပဲဓမ္မဆက်ရဲ့အမိန့်ကိုစောင့်မျှော်နေတယ်လို့ဂျွန်လ9ရက်နေ့ရုရှားလူမှုကွန်ရက် VK ကနေတဆင့်မိန့်ဆိုလိုက်ပါတယ်။တန်ဃာတွေကတော့အစိုးရနဲ့ပတ်သက်လို့ဖြစ်ပေါ်လာတဲ့ပြဿနာတွေမှာတန်ဃာတွေအချင်းချင်းဘယ်တော့မှဝရံပြေးလို့မတတ်မှတ်ဘူးလို့ဆိုပါတယ်။ဓမ္မဆက်ရဲ့အဆုံးအမကိုခံယူပြီးမှအာဏာစက်နဲ့ဆုံးမတာကိုခံယူမယ်လို့လည်းပြောပါတယ်။အဖမ်းခံဖို့အတွက်လည်းပြင်ဆင်ထားပြီးသားဖြစ်ပြီးတပြည့်တယောက်ကိုအဝတ်အစားတွေရိတ်ခါတွေပြင်ဆင်ခိုင်းထားသလိုဓမ္မဆက်နဲ့ပင့်ဖိတ်မဲ့ရက်ကိုလည်းစောင့်နေတယ်လို့ဆိုပါတယ်။ဒါအပြင်စစ်အစိုးရလက်ထက်ကဆရာတော်တွေပဋ္ဌာနိကုသနာကံဆောင်တော့ကလည်းတင်းရှောင်ခဲ့ဘူးတယ်လို့ဥပမာပေးပြီးတော့မိန့်ကြားထားပါတယ်ရှင်။ကျုပ်ကဓမ္မဆက်ရဲ့အစိုးမကိုခံပြီးမှခင်ဗျားတို့အာဏာစက်နဲ့ရင်ဆိုင်မယ်လို့ပြောပြီးတာပဲ။အဲဒီတော့ကျုပ်မလားလို့ဟောရမ်းတန်တူတာတူပေါ့ဗျာ။ခင်ဗျားတို့ဝရမ်းပြီးလို့သတ်မှတ်တာသတ်မှတ်ပေါ့ဗျာ။ခင်ဗျားတို့စာလင်းစင်းနေဝန္တာအရာရေးတာရေးပေါ့ဗျာ။ကျုပ်ဝိရသူကတော့ကိုဝရမ်းပြီးလို့မသတ်မှတ်ဘူးဗျာ။ဓမ္မဆက်ရဲ့အမိန်ကိုစောင့်မျှော်နေတဲ့ဘုရားသားတော်တပါးလို့ပဲကိုခံယူထားပါလေဗျာ။ဘယ်နိုင်ပါဒီကနေ့